ရှင်တေဝရမြေမျိုးရဲဆိုတဲ့သတင်းလဲကြာရောတလောကလုံးအုပ်အော်တောင်းနေဖြစ်တယ်အဲ့ဒီထဲမှာရှင်အာနန္ဒလဲကြားသွားတဲ့သတင်းအဲ့နဲ့အာယဝန္တာဆိုတာမြတ်စွာဘုရားသွားလျှောက်တယ်မြတ်စွာဘုရားတဲ့ဝန္တာစရာသတင်းစကားလျှောက်ထားစရာရှိပါတယ်ဘုရားတဲ့တပည့်တော်တို့ကအမြဲတမ်းဒုက္ခပေးနေတဲ့ရှင်တေဝရတော်မြေမျိုးသွားပြီဘုရားတဲ့တပည့်တော်ဝန္တာတယ်ဘုရားကြည်စမ်းကိုနဲ့မတည့်တဲ့သူဒုက္ခရောက်ရင်ကရုဏာဖြစ်လာဝန္တာတာများဩတို့တွေဖြစ်တာမပြောနဲ့ရှင်အာနန္ဒတော်ဖြစ်သေးတာလေအဲ့တော့မြတ်စွာဘုရားပြန်မိန့်တာလေးသိကောင်းတယ်จิตာအာနန္ဒာတဲ့ရှင်တေဝရမြင်မျိုးတဲ့ဆိုတဲ့သတင်းငါဘုရားလည်းကြားတယ်ရှင်တေဝရမြင်မျိုးတဲ့ကိစ္စငါဘုရားအတွက်တော့ဝမ်းသာစရာသတင်းမဟုတ်ဘူးတဲ့တကယ်တမ်းကျတော့ရှင်တေဝရလိုပုဂ္ဂိုလ်မျိုးတွေရှိနေတဲ့အတွက်ကြောင့်ငါဘုရားရဲ့ပါရမီကပိုပြီးပြည့်မြောက်အောင်မြင်ပြည့်စုံတာတဲ့ငါဘုရားအတွက်တော့ရှင်တေဝရဟာပါရမီဖြစ်ပဲပါတယ်နော်ပြန်ကိုယ့်ကိုတိုက်ခိုက်နေတဲ့သူတွေကိုယ့်ကိုမလို့မုန်းထားတဲ့သူတွေကိုလေမြတ်စွာဘုရားတွေးလို့ပါရမီဖြစ်ပဲလို့သာဒုပရိသတ်တွေခံယူထားနိုင်အောင်မြင်ပြီကိုယ့်ကိုတိုက်ခိုက်နေတဲ့သူတွေကကိုယ်စိတ်ကိုယဉ်ကျက်အောင်လုပ်ပေးနေတယ်လို့သာတွေးလိုက်စမ်းပါသူတို့ရှိတော့ကိုယ်ကပို့ပြီးသတိထားရတယ်ပို့ပြီးလက်လွတ်စပယ်မလုပ်ဖြစ်တော့ပို့ပြီးတော့သူတို့ကျေးဇူးကြောင့်ပို့ပြီးတော့ဂရုစိုက်ရတယ်ဆိုသူတို့ကျေးဇူးရှိလားမရှိဘူးလားပရိသတ်ဖြည့်တတ်မယ်ဆိုရင်အဲ့ဒါဆိုပါရမီဖြစ်ပဲမှန်လားမမှန်ဘူးလားဘဝမှာကျေးဇူးတင်တတ်မယ်ဆိုရင်ချစ်တဲ့သူကလည်းချစ်ချင်းနဲ့ကျေးဇူးပြုသလိုမုန်းတဲ့သူကလည်းမုန်းခြင်းနဲ့ကျေးဇူးပြုတာဟာရှင်မြတ်မုန်းတဲ့သူကဘယ်လိုကျေးဇူးမုန်းနေတာကသူမုန်းတော့ကိုကပို့ပြီးသတိထားတော့မုန်းတဲ့သူကလည်းကျေးဇူးပြုတာပဲပဋ္ဌာန်းပစ္စည်းရဲ့မှာလေဒုပရိသတ်တွေပဋ္ဌာန်း24ပစ္စည်းမှာဇုံနွယ်လေးတွေရှိတယ်အဋ္ဌိပစ္စယောနတ္ထိပစ္စယောရှိလားမရှိဘူးလားဝိကတပစ္စယောအဝိကတပစ္စယောအဋ္ဌိပစ္စယောနတ္ထိပစ္စယောဆိုတာအဋ္ဌိပစ္စယောဆိုတာရှိခြင်းနဲ့ကျေးဇူးပြုတာနတ္တိပစ္စယောဆိုတာမရှိခြင်းနဲ့ကျေးဇူးပြုတာဒီလူတယောက်ကိုယ်ဘေးနားမှာရှိလို့ကောင်းကျိုးဆောင်ရင်ဒါအဋ္ဌိပစ္စယောပဲသူမရှိတော့မှကောင်းကျိုးတွေပိုဖြစ်သွားတယ်ဆိုရင်ဒါနတ္တိပစ္စယောပဲရှင်နဲ့ကွဲမှပဲကျမနောက်ယောက်ျားကောင်းကောင်းရတယ်ရှင်ဒါလည်းသူကျေးဇူးပဲ